ဒီနေ့မှာတော့ဆန်းလို့စောက်စားစုစုမရပြီးရိုက်တဲ့အောင်အဲ့ဒီကဘာတော့မယ်ဆိုတာပြရတော့မယ်ရှင်အရင်ဆုံး Play Store ကိုလိုက်ပါမယ်ဒီနော်Isa Screen Recorder ဆိုတဲ့ app ကိုလိုက်ပါမယ်ရှင်ကိုယ်တိုင်းဆိုရင်တော့အပြင်ဝင်လိုက်ပါဝင်ပြီဆိုရင်တော့တစ်ဆက်ပြထားတာလေးနေပြီးပါရှင်ဒါလေးလည်းနေပြရပါမယ်နော်ဒါလေးလည်းနေပြီးပါရှင်ဒီနော်ဒါအေးပြထားတာလေးပဲဖွင့်လိုက်ပါနော်ပြီးရင်တော့ရရပါပြီအဲ့ဒီဖွင့်ချင်တော့အပ်လို့နေလိုက်ပါပြီးရင်တော့ပိတ်ချင်တစ်ဆက်ပြထားလို့လုပ်လိုက်ပါတိုက်ချင်လို့ဆိုရင်လည်းပြထားတာလေးနေပြီးပါရှင်ဆိုင်နဲ့ခဏရထားချင်လို့ဆိုရင်ဒီလိုလေးရထားပေးပါနားမလည်မှာဆိုလို့ဥပမာအနေနဲ့လုပ်ပြပါမယ်ရှင်ဥပမာဆင်းရဲစီးအောင်ကိုတစ်ပိုင်းတစ်ခုပြချင်လို့ဆိုရင်တော့ဒီကဟာလေးပေးပါပြီးရင်တော့ပြန်ဖွင့်လိုက်ပါနော်အဲ့လိုလိုက်တော့ဖြစ်သွားတဲ့ပုံစံလေးကိုပြပြပါမယ်ရှင်ဒီလိုမျိုးလေးဖြစ်သွားပါရဲ့နော်ပြီးကိုရိုက်ပြီးလိုက်ဆိုလို့ရှိရင်ဒီကဟာလေးနဲ့ပေးပါဒါဆိုရင်တော့အကိုရိုက်ပြီးရပါပြီးရင်တော့အဲ့ဒီပေါ်အတွက် app လေးရပြရပါမယ်ရှင် Play Store မှာ Isa app လေးကိုလိုက်ပါပြီးရင်တော့လည်းရဟာလေးနဲ့ပေးပါပြီးရင်တော့ကိုယ်လေးချင်တာလေးနဲ့လိုက်ပါ logo ပါလာမှာဆိုလို့ဖြောင်းကြီးလေးကြရထားပါလေခဏတော့ဆောင်ပါနော်ပြီးရင်တော့ YouTube မှာဘာပြီးပြရကိုလေးရဟာလေးနဲ့ပါပြီးဒါလေးရေးပါနော်ကိုလိုချင်တဲ့ပုံစံကိုအပ်ပြီးလို့ရှိရင်ဒါဟာလေးနဲ့ရေးပါဒီမှာကအဆုံးအပ်လို့ရပါတယ်ဒါဆိုရင်တော့အကုန်ပြီးပါပြီရှင်